လူသားတွေကအမှန်တရားထက်သူတို့မှန်တယ်ဆိုတာကိုပို့ပြီးတော့လူကျင်ကြပါတယ်။ဒါကြောင့်မလို့လဲအကြောင်းအရာတစ်ခုဖြစ်စဉ်တစ်ခုအပေါ်မှာကိုယ်ပိုင်အသိဉာဏ်နဲ့စဉ်းစားဆုံးဖြတ်ခြင်းမရှိဘဲနဲ့သူများပြောတဲ့ဇာတ်ကားအတိုင်းပဲအဲ့ဒါကိုအမှန်လို့ထင်ပြီးတော့လက်ခံလိုက်ကြတဲ့သူတွေအမြောက်များစွာရှိပါတယ်။ဥပမာပြောရမယ်ဆိုလို့ရှိရင်မကွေးတိုင်းဒေသကြီးကံကောမြို့နယ်မြောက်ခင်ရံကြီးရွာမှာဖြစ်သွားတဲ့ WDF အဖွဲ့ဝင်လူငယ်2ယောက် ES ဆက်ဟောတော့အသက်ရှင်လျက်မိရှုပ်တပြက်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့စဉ်းစားစရာလေးတွေရှိပါတယ်။အဲ့တော့ဘာလို့စဉ်းစားစရာရှိလဲဆိုတော့ထုံးစံတိုင်းပဲတစ်ဖက်အဖွဲ့နဲ့တစ်ဖက်အဖွဲ့ကတော့အပြန်အလှန်ညှင်းကြတာပေါ့ကျုပ်တို့ဘက်ကလောက်တာမဟုတ်ဘူး။ဟိုဘက်ဘက်ကဖြစ်နိုင်တယ်။ဟိုဘက်ဘက်ကလောက်တာမဟုတ်ဘူးဒီဘက်ဘက်ကဖြစ်နိုင်တယ်။စသဖြင့်အဲ့လိုမျိုးတွေညှင်းဆန်ကြရရှိတယ်။အဲ့ဒါကိုဘယ်အဖွဲ့စီကဖြစ်နိုင်မလဲဆိုတော့ကျွန်တော်တို့ပြည်သူတယောက်အနေနဲ့ရိုးရှင်းရှင်းလေးစဉ်းစားသုံးသပ်ကြည့်ရအောင်။အဲ့တော့လူငယ်တွေတပြက်ခံရတာဖြစ်တဲ့အတွက်ကြောင့်ဒီဖြစ်စဉ်ပေါ့မှာလူငယ်တယောက်အနေနဲ့ကတော့ဝမ်းနည်းမိပါတယ်။အတို့ပြင်မဲ့လဲကျွန်တော်တို့ဖြစ်စဉ်အမှန်တွေကိုသုံးသပ်ကြည့်ကြပါမယ်။နံပါတ်1အဲ့ဒီလိုမျိုးရရဆက်ဆက်လှုပ်ချတက်ဖြတ်တဲ့လှုပ်ရက်တွေကိုဘယ်လိုအဖွဲ့အစည်းတွေကလှုပ်လဲဆိုတာကျွန်တော်တို့မကွေးတိုင်းဒေသကြီးကံငောကိုတွားပြီးတော့မြောက်ခင်ရောင်ကိုတွားပြီးတော့ကျွန်တော်တို့ကြည့်စရာမလိုဘူး။ရိုးရိုးလေးပဲစဉ်းစားကြည့်ခင်ဗျားတို့မြို့တွေရွာတွေရက်ွက်တွေမှာပြည်သူတွေရကြီးပါတီဥက္ကဋ္ဌတွေဇေအိမ်မှုတွေဆရာမတွေဖုန်းကြီးတွေတန်ကားတော်တွေကိုတက်ဖြတ်နေရသည်ဘယ်လိုလူမျိုးတွေကတက်ဖြတ်နေရလဲဆိုတာခင်ဗျားတို့တွေးကြည့်ကြလည်းမလို့ပြေးကြည့်ကြလည်းမလို့ခင်ဗျားတို့မျက်စိရှိရင်ရှိနေရပဲအဲ့ channel နံပါတ်1စဉ်းစားကြည့်နံပါတ်2အဲ့ဒီ video file ထဲမှာကြည့်လိုက်တဲ့အခါမှာဝတ်ထားတာတော့ဟိုတက်မတော်သားတွေရဲ့ပျောက်ကြားအင်ဂျီတော့ဝတ်ထားတာပေါ့နော်ဒါပေမဲ့ဘတ်တစိတ်တွေကိုကြည့်ကြည့်ပါအောင်ဘတ်တရားအမှန်နေမဟုတ်ဘူးပြီးတော့အဲပြီးသူစစ်ဘတ်တွေလို့ပြောရအောင်ဟာလေပြီးသူစစ်အဖွဲ့တွေရဲ့ uniform အပြည့်စုံကျွန်တော်တို့ channel မှာတင်ပြထားတာပဲအဲ့ဒါကြီးဒီလေပြီးသူစစ် uniform နေမဟုတ်ပြန်အောင်နောက်တစ်ခုကလက်နက်သူလက်ထားတာဒီလက်လုံတနက်ဖြစ်ပါတယ်။တမတော်သားတွေကန်ဆောင်တဲ့လက်နက်မဟုတ်တလို့ပြည်သူ့စစ်အဖွဲ့တွေကန်ဆောင်ထားတဲ့လက်နက်လည်းမဟုတ်ပါဘူး။ပြောင်းရင်းတာမဟုတ်တော့ကျမတို့ channel တွေမှာပြည်သူ့စစ်အဖွဲ့တွေကန်တဲ့လက်နက်တွေပဲအဖွဲ့စည်းကိုဟာလာတမတော်ကနေဘလောက်ချထားပြီးလိုက်ပါပြီဆိုတဲ့တင်နေကျမတို့ channel Telegram channel မှာတင်ထားတာအခုချိန်ကြီးရှိပါတယ်။တော့ကြည့်ပါ။အဲ့တော့တမတော်ကန်ဆောင်တဲ့လက်နက်မဟုတ်တလို့ပြည်သူ့စစ်အဖွဲ့ဝင်တွေကန်ဆောင်တဲ့လက်နက်လည်းမဟုတ်မနေပြန်အောင်။အဲ့တော့ဒီ uniform ကြီးတွေဝတ်ပြီးတော့မသိစစ်တိုက်ကပဲဒီလူငယ်တွေကိုမိရှို့တရားအောင်လောက်ကြံပြီးတော့ဝါရဖြန့်တာဟုတ်မဟုတ်ဆိုတာခင်ဗျားတို့စဉ်းစားနိုင်ကြပါစီ။နံပါတ်3အဲ့တော့အဲ့ဒီဖြစ်စဉ်ကအခု2024ကြာမှာဖြစ်လာတဲ့ဖြစ်စဉ်မဟုတ်ဘူးဗျ။2023ခုနှစ်နိုဝင်ဘာလပထမအပတ်မှာဖြစ်သွားတဲ့ဖြစ်စဉ်။အဲ့တော့2023ခုနှစ်ကဖြစ်သွားခဲ့တဲ့ဖြစ်စဉ်အဟောင်းကြီးကိုအခုကြာမှာဘာဖြစ်လို့2024ဖေဖော်ဝါရီလကြာမှာချပြတာလဲဆိုတော့အခုပန်းစလိုတရားဆွဲခံရတဲ့ကိစ္စရန်မုံငွေနေနဲ့ပတ်သက်ပြီးတော့ပြဿနာတက်နေတဲ့ကိစ္စတွေကိုလူတွေစိတ်မဝင်စားအောင်လို့တစ်ဖက်လှည့်ပြီးစိတ်ဝင်စားအောင်လို့တည်င်းလှည့်စားတာလို့ရောခင်ဗျားတို့အထင်မြင်ဘူးလားခင်ဗျားတို့ကိုယ့်အကူတုံးတက်ကြပါကိုယ်မအသိဉာဏ်နဲ့စုံကစဉ်းစားပါဆုံးဖြတ်ကြပါ